လက်ရှိဒီမိုကရေစီပြောင်းလဲနေတဲ့ခေတ်မှာလူငယ်တွေအနေနဲ့နိုင်ငံရေးဆိုတာကိုဘယ်လိုနားလည်ထားကြသလဲ။ကျောင်းသားတက်မကတွေတရားဝင်ရက်တီလှုပ်ရှားလာနေတဲ့အချိန်မှာကျောင်းသားလူငယ်တွေရဲ့နိုင်ငံရေးလှုပ်ရှားမှုတွေဟာဘယ်လိုရှိနေသလဲ။နိုင်ငံရေးယုံကြည်ချက်နဲ့ကျောင်းသားလူငယ်တယောက်အကြောင်းကိုလည်းကြည့်လိုက်ရအောင်နော်။အတွက်သဘောထားထုတ်ပြန်ချက်ကျင်းညာချက်မှ9/2019ကျောင်းသားတွေလုတ်ခဲ့ကြတဲ့နိုင်ငံရေးဆိုတဲ့စကားလုံးဟာအမျိုးသားနိုင်ငံရေးဖြစ်တယ်ပါတီနိုင်ငံရေးဆိုတဲ့စကားလုံးမှာကိုယ့်ရဲ့တကွေးအာဏာရဖို့ကိုယ့်ရဲ့ပါဝါရဖို့ဆိုပြီးတော့နိုင်ငံရေးလုပ်နေကြတဲ့အနေထားမျိုးတွေရှိတယ်ဒါပေမဲ့ကျောင်းသားတွေလုတ်တဲ့နိုင်ငံရေးမှာပြည်သူနဲ့ကျောင်းသားတို့သာကိုစားပြုကြတာဖြစ်တယ်ကျွန်တော်နာမည်ကဆိုင်းသောမှာဒီရန်ကုန်ရှိပိုင်းတက္ကသိုလ်ကျောင်းသားသမဂ္ဂဘာခသာဖြစ်ပါတယ်အဲလောလောဆယ်တော့ကျွန်တော်ကဒီရန်ကုန်ရှိပိုင်းတက္ကသိုလ်မှာပဲသင်ချာမေဂျာနဲ့ဟိုဟာတတိယနဲ့ပညာသင်ကြားနေတာပါနော်ပထမဦးဆုံးမျိုးဆက်အနေနဲ့ဆိုလို့ရှိရင်ဒီကျောင်းစတည်ထောင်ပြီးတော့နောက်ဟိုဟာ3နှစ်မြောက်တဲ့2003ခုနှစ်လောက်ကာလထဲကစပြီးတော့တည်ရှိခဲ့တယ်လို့ပြောလို့ရတယ်ဒါပေမဲ့ပြီးခဲ့တဲ့အစိုးရကာလမှာဆိုလို့ရှိရင်ကျွန်တော်တမကားတွေရဲ့ဟိုဟာဖြစ်တည်မှုနဲ့ပြောဆိုဆိုခွင့်နဲ့တာဝန်ဝတ္တရားတွေဟာ officially အနေနဲ့ကျွန်တော်တို့လုပ်ပိုင်ခွင့်မရကြဘူးအဲ့လိုမျိုးဖိနှိပ်မှုအမျိုးမျိုးနဲ့အခက်အခဲတွေကြားထဲမှာဟိုဟာတမကယူဂျီနေနဲ့သာရက်တည်ခဲ့ရတယ်ပေါ့အဲအဲ့ဒီကာလမှာဆိုလို့ရှိရင်တမကဆိုတဲ့နာမည်ကိုကျွန်တော်တို့ကဟိုလူမသိသူမသိနဲ့ရှိုးရှိုးပြီးတော့လုတ်ခဲ့ရတယ်လို့ကျွန်တော်တို့ဟိုဟာရှေ့ကနောင်တော်တွေကကြားခဲ့ရတယ်အဲ့2003ခုနှစ်ကာလလောက်ထဲကစားခဲ့တာဆိုလို့ရှိရင်ကြားထဲမှာဟိုဖိနှိပ်မှုတစ်ခုကြောင့်ပြတ်သွားခဲ့ရတယ်မျိုးဆက်ဆိုတာလည်းရှိတယ်အဲ့တော့အဲ့ဒီခါလာပြီးတော့နောက်ကျောင်းသားတမကတွေပြန်ပြီးတော့မှနလန်ပြန်ထူလာကြတယ်2012ကာလလောက်မှာဒီအရှိပိုင်းရဲ့မျိုးဆက်အနေနဲ့ထပ်ပေါ်လာခဲ့တယ်အဲ2019လောက်မှာပဲကျွန်တော်တို့ကဟိုတရားဝင်ရွေးကောက်ပွဲနဲ့သွားတဲ့စနစ်မျိုးစပြီးတော့ကျင့်သုံးခဲ့ရတယ်။ဘာကြောင့်လဲဆိုတော့ဒီ2015လောက်မှာဟိုဟာဒီကျွန်တော်တို့အယက်သားစုအဖြစ်တဲ့ NLD ကအစိုးရတရက်အနေနဲ့တက်လာခဲ့တယ်။အဲဒီအစိုးရတရက်ကာလပြီးတဲ့ခါမှာတချို့သောဟိုဟာပြောရေးဆိုခွင့်နဲ့လုတ်ကင်ခွင့်နေအရာအဲဒီကာလရဲ့နောက်ပိုင်းမှာပဲကျွန်တော်တို့က officially အနေနဲ့ကျောင်းသားတမကဆိုတဲ့နာမည်နဲ့ကျောင်းသားတွေကြားထဲ public ကြားထဲမှာနည်းနည်းခေါင်းထောင်လာခဲ့တဲ့အနေအထားမျိုးပေါ့ဒီမိုကရေစီရဲ့အဓိကအခြေခံသဘောတရားတစ်ခုပါသူကဟိုလွတ်လပ်စွာပြောရေးဆိုခွင့်အခြေအနေထားနဲ့ဆိုလို့ရှိရင်အဲဒီကနေ့ခေတ်မှာအာပျောက်ဆုံးနေတယ်လို့တောင်မှကျွန်တော်တို့ကသုံးသပ်လို့ရမယ်အဲပြောလို့ရမယ်ပေါ့အမရှိဘူးလို့လည်းပြောလို့ရတယ်ဘာကြောင့်လဲဆိုရင်ပြီးခဲ့တဲ့ဒီ7 July ကာလတုန်းကဒီအနေနဲ့ចောင်းသားတွေအကုန်လုံးကကျွန်တော်တို့ပါဝင်ပေါ့ကျွန်တော်တို့ဒီရှေ့ပိုင်းတက္ကသိုလ်အပါဝင်ចောင်းသားတွေအကုန်လုံးကဒီဟိုဟာကျွန်တော်တို့တမိုင်းဝင်ဘောင်ကျော်ကြိုက်တန်ကိုသွားပြီးတော့အလေးပြုကြတယ်အဲအလေးပြုတဲ့အတွက်ကိုဟိုဟာငိမ့်စုစီနဲ့ဆွဲတယ်လို့ပြောကြတယ်။အဲဒီကတော့ဒီကနေ့ခေတ်ဒီမိုကရေစီအစိုးရဆိုပြီးတော့မှကြွေးကြော်လာတဲ့ကာလမှာအာဒီလိုမျိုးဟိုလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကိုထိပါလိုက်တာအာထိပါလိုက်တဲ့ကိစ္စရဲ့တစ်ခုလို့ပြောလို့ရမယ်ပေါ့။ဆက်ဆက်ကြီးကျယ်မြင့်မြတ်ခဲ့တော့အမိုင်းဝင်တပကအဆောက်အုံကအညိုတေးကျွန်တော်ကိုယ်တိုင်လည်းဒီကနေ့ထွက်ဖို့လို့ကြိုးစားကြည့်တယ်။ဒီကနေ့စိတ်တုံလုံးချပြီးတော့ငါဒီတမကမလုပ်တော့ဘူးဆိုပြီးတော့ခင်မိတယ်။ကျွန်တော်တို့ပါဝင်နေမှဖြစ်နေမယ်ဆိုတဲ့အသိစိတ်မျိုးမဟုတ်ပေမဲ့ကျွန်တော်တို့စိတ်ထဲမှာဖြစ်နေတဲ့ခံယူချက်အရဒီနေရာမှာငါတို့တမကကျောင်းသားအနေနဲ့ဒီခေတ်ဒီကံမှာလိုအပ်တယ်ရှိတဲ့နဲ့ငါတို့အဝင်နေတဲ့နယ်ဆိုတဲ့အတွေးခေါ်တစ်ခုကအလိုလိုစိတ်ထဲမှာရှိနေတယ်အဲမိဘတွေကတော့သဘောမတူအဝင်ပြီးတော့မလှုပ်ရှားမိအောင်ဝင်ပြီးတော့ဟိုဟာမဆောင်ရွက်မိအောင်လို့တားကြတာမျိုးတွေရှိတယ်ဒါကဘာကြောင့်လဲဆိုလို့ရှိရင်သူတို့ရဲ့ဟိုဖြတ်တန်းခဲ့ရတဲ့ကာလမှာသူတို့ဖိနှိပ်မှုတွေကြုံခဲ့ရတဲ့အတွက်ကိုကိုယ်သားသမီးကိုလည်းဒီလိုမျိုးဖြစ်မှာကိုစိုးရိမ်တဲ့အတွက်ဟိုဒီလိုမျိုးဟိုတားဆီးကြတာတွေဟိုဟာအဲ့လိုမျိုးတွေမလုပ်ဖို့တွေပြောကြတာမျိုးရှိတယ်။ဒါကတော့မိဘတွေရဲ့စိုးရိမ်မှုကြောင့်ဖြစ်လာတာပေါ့။တကယ်တမ်းကျွန်တော်တို့ရဲ့ရေပင်အခြေအနေမှာလိုအပ်ချက်အနေထားကိုပြန်ပြီးတော့သုံးသပ်ကြည့်လိုက်တဲ့အခါမှာနိုင်ငံရေးဆိုတာကျွန်တော်တို့ကအကြီးကြီးတွေပြောနေအကြီးအကျယ်ကြီးတွေပြောနေမှာဒီလို Federal Democracy ဆိုတဲ့စကားလုံးတွေပြောနေမှာမဟုတ်ဘူး။ကျွန်တော်တို့ရဲ့နေစဉ်နဲ့အမြဲလှုပ်ရှားမှုနဲ့စာဝတ်နေရေးတွေအကုန်လုံးဟာကျွန်တော်တို့အတွက်နိုင်ငံရေးပဲဖြစ်တယ်ဒီကနေ့ခေတ်ကာလမှာဆိုလို့ရှိရင်နိုင်ငံရေးလို့ပြောလိုက်ပြီဆိုတာနဲ့
ဒီကျောင်းသားတွေကအလကားနေဆန္ဒပဲပြနေကြတာအလကားနေဟိုဟိုဟိုအစိုးရအကြက်တဲဖြစ်အောင်လှုပ်တာမျိုးတို့အဲအုပ်ချုပ်သူကိုအကြက်တဲဖြစ်အောင်လှုပ်တာမျိုးတို့အဲ့လိုမျိုးဟိုဝေဖန်တန်နေနဲ့ကြုံတွေ့နေကြရတယ်ဒါဟိုအပြင်လူတွေကြားထဲမှာမဟုတ်ပဲနဲ့ကျောင်းသားချင်းချင်းကြားထဲမှာပါဒီလိုမျိုးဝေဖန်တန်မျိုးဝေဖန်ချက်မျိုးတွေရှိတာဖြစ်တယ်အဲတချို့သောနေရာတွေမှာဒီလိုကျောင်းအဝင်းနဲ့ပဲမဟုတ်ပဲနဲ့ဒီတနိုင်ငံလုံးရဲ့အနေအထားတစ်ခုနဲ့ပညာရေးစနစ်ကြီးတစ်ခုလုံးခြုံလာတဲ့အခါမှာအပြင်ထွက်ပြီးတော့ပြောကြရတာမရှိဘူး။အဲ့လိုအနေအထားတွေမှာကျွန်တော်တို့ကဘယ်နည်းနဲ့မှဟိုနိုင်ငံရေးနဲ့ကွေကွင်းလို့မရတာမျိုးရှိတယ်။အဲ့တော့ကျွန်တော်တို့ကတနည်းနည်းနဲ့နိုင်ငံရေးနဲ့ကိုထိစပ်ကြရတယ်။လွတ်လပ်ခွင့်ရရှိတဲ့ပညာရေးစနစ်သွားမယ်။ကျွန်တော်တို့စီကလူကြီးတွေမှာ mindset တစ်ခုရှိတယ်။အဲ့ဒါရှေးဦးဆွဲအယူလို့ပဲပြောရမလား။ဟိုဟာလူငယ်တယောက်ကအဲလူကြီးတယောက်ကိုပြန်ပြီးတော့မှတရားပြန်ချရတယ်ဆိုလို့ရှိရင်အဲ့ဒီကောင်ကတဘာဝကြရတဲ့ကိစ္စမဟုတ်ဘူးလို့ပဲမြင်ကြတယ်။အဲ့တော့လူငယ်တယောက်ကလှုပ်တဲ့ကိစ္စရက်ပေါ်ကိုလည်းလူကြီးတွေကဝေဖန်တယ်ရှုံချတယ်ဒီဟာမျိုးပဲတွေ့ရတယ်။မင်းကဘလို့နေသားမျိုးရှိရဆိုပြီးတော့သူတို့ရဲ့ယုံကြည်ချက်ကိုအားပေးအမြောက်နဲ့အတူဒါဟိုဟိုကအားပေးအမြောက်ပြုတ်ပေးတဲ့နေသားမျိုးတော့မရှိဘူး။ဒီကနေ့လူငယ်တွေကိုနောက်မှလူကြီးဖြစ်ဖို့အတွက်ကိုလူကြီးတွေကလူကြီးဆန်ဆန်မစင်စားပေးမဆုံးဖြတ်ပေးနေရာမပေးကြတာတခုကတော့ကျွန်တော်တို့အတွက်စိတ်မကောင်းစရာတခုပေါ့ဒါလက်ရှိလူငယ် activist တွေကြားထဲမှာတော့တော်တော်များများကြုံနေရတဲ့ကိစ္စဖြစ်တယ်အထူးသဖြင့်ចောင်းသားတွေလူငယ် activist တွေကြားထဲမှာဆိုလို့ရှိရင်အခုပြောနေတဲ့လူကြီးတွေရဲ့ဝေဖန်ချက်ကပိုပြီးတော့များတယ်အဲ့တော့တချို့သောကိစ္စရက်တွေမှာဆိုလို့ရှိရင်လက်တထွာလောက်ဖြစ်တာကိုမကြည့်ဘဲနဲ့ဘာကြောင့်ဒီလိုဖြစ်တယ်ဆိုတော့အတွင်းကြကြအနေနာတစ်ခုကိုဟိုဟာဆုံးဖြတ်ပြီးတော့လူငယ်တွေကိုဝေဖန်ရေးပေးစေခြင်းနဲ့အဲလူငယ်တွေကိုလည်းပို့ပြီးတော့နေရာပေးစေခြင်းနဲ့ခင်ဗျ